တောင်သူဦးကြီးများဝယ်ယူသုံးစွဲနေကြတဲ့စိုက်ပျိုးမွေးမြူပစ္စည်းများဖြစ်တဲ့မျိုးစိဓာတ်မြေဩဇာအပင်အဖြစ်စီပိုးသတ်စီနဲ့အခြားလိုအပ်တဲ့ပစ္စည်းများကိုစနစ်တကျနဲ့မှန်မှန်ကန်ကန်ရွေးချယ်ဝယ်ယူခြင်းနဲ့ဤစနစ်မှန်ကန်စွာအသုံးပြုတဲ့ခြင်းတို့ကလည်းသီးနှံဖြစ်ထွန်းအောင်မြင်မှုအတွက်အရေးကြီးဆုံးအချက်တစ်ခုဖြစ်ပါတယ်ဒါကြောင့်စိုက်ပျိုးမွေးမြူသုံးပစ္စည်းများရဲ့ဈေးနှုန်းဝယ်ယူရရှိနိုင်မယ့်နေရာနဲ့သယ်ယူပို့ဆောင်တဲ့ဈေးနှုန်းအမှန်တွေကိုလည်းသိရှိထားရပါမယ်။မှန်ကန်တဲ့တရင်ချက်လက်တွေကိုပေးနိုင်မယ်။မြို့နယ်စိုက်ပျိုးရေးဦးစီးဌာနများစိုက်ပျိုးရေးပညာရှင်များနဲ့အမြဲတမ်းဆက်သွယ်ပြီးမိမိတို့အသုံးပြုမယ့်စိုက်ပျိုးရေးသုံးပစ္စည်းများရဲ့အရေးအသင့်အစမှန်ကိုရရှိဖို့ဤစနစ်ကျစွာအသုံးပြုတတ်ဖို့ကလည်းအလွန်အရေးကြီးပါတယ်။ဒါပြင်မိမိတို့သုံးဆွဲလိုက်တဲ့ပစ္စည်းဟာမိမိတို့ဒေသအတွက်ရောစိုက်ခင်းနေပါတင့်တော်မှုရှိမရှိတည်တည်ချာချာစစ်စစ်ရွေးချယ်တင်ပါလေ။တောင်သူများစုဟာမိမိတို့စိုက်ပျိုးရေးသုံးပစ္စည်းများကိုဝယ်ယူတဲ့ဆိုင်ရှင်များထံကအကြံဉာဏ်များကိုပါရယူလေရှိကြပါလေ။အဲဒီလိုရယူတာကြောင့်မိမိတို့စိုက်ခင်းအတွက်မလိုလားအပ်တဲ့နောက်ဆက်တွဲပြဿနာများဖြစ်ပေါ်နိုင်ပါလေ။စိုက်ပျိုးဝင်ယူပစ္စည်းများဝယ်ယူဖို့မကန်တဲ့တွင်ချက်လက်များရယူဖို့သက်ဆိုင်ရာမျိုးနယ်စိုက်ပျိုးရေးဦးစီးဌာနစိုက်ပျိုးရေးပညာရှင်များနဲ့ NGO ဖွဲ့စည်းများသို့ဆက်သွယ်ဆောင်ရွက်နိုင်ပါတယ်